မင်္ဂလာညချမ်းပါဒီအတန်ကိုကြားနေရတယ်ဆိုရင်အိတ်မပျော်သေးဘူးထင်တယ်နော်ဒါမှမဟုတ်အိတ်ဖို့စူးစမ်းနေပြီမဲ့အတွေးတွေကပေးမအိတ်သေးဘူးထင်တယ်အခုဆိုတော်တော်ပင်ပန်းနေလောက်ပြီနော်ဒီညအိတ်ပျော်ဖို့အတင်းစူးစမ်းနေစရာမလိုပါဘူးခဏလောက်အတူတူစကားပြောရအောင်ဒီနေ့ဖြစ်ပျက်ခဲ့တာတွေကိုအခုညအတွက်တော့ခဏလောက်ထားလိုက်ရအောင်ပြန်တွေးနေမိလဲကိစ္စမရှိပါဘူးဒါပေမဲ့အဲ့ဒီအရာတွေကမနှက်ဖြန်အထိစောင့်နိုင်ပါတယ်တနေ့ဖြတ်ကျော်ရတဲ့အရာတွေကများတာစိတ်ပူစရာတွေလည်းရှိတယ်တာဝန်ယူရတဲ့အရာတွေလည်းရှိတယ်တခါတလေကိုယ်တောင်မသိလိုက်ခင်စိတ်လေးကမောနေတတ်တယ်အခုတော့ဒီအရာတွေအားလုံးကိုခဏလောက်ချထားလိုက်ရအောင်အပြင်မှာကောင်းကင်ကြီးကမှောင်နေပြီသူလည်းတစ်နေ့လုံးအလင်းရောင်တွေကိုသယ်ဆောင်လာပေးရတာပင်ပန်းနေမှာပေါ့နေမင်းကြီးလည်းအိပ်နေပြီငှက်တံတွေလည်းမကြားရတော့ဘူးလမ်းပေါ်ကလူတွေလည်းအိမ်ပြန်ကုန်ကြပြီတိတ်ဆိတ်တဲ့ညတညတခါတလေဟိုးဘက်အိမ်ကကြောင်တန်လေးတစ်ချက်ကြားနေရတယ်အဲ့ဒီအတန်လေးတောင်အခုညမှာပိုပြီးတိတ်ဆိတ်သလိုခံစားရတယ်အခုအေးဆေးတယောက်တည်းနားနေလို့ရတယ်ဘသူကိုမှစကားပြောစရာမလိုတော့ဘူးဘသူကိုမှပြုံးရည်ပြစရာမလိုတော့ဘူးတနေ့လုံးလှုပ်ရှားခဲ့ရတာပင်ပန်းနေပြီမဟုတ်လားလူတွေနဲ့တွေ့ခဲ့ရတယ်စကားတွေပြောခဲ့ရတယ်ခံစားချက်တွေအတက်အကျများခဲ့ရတယ်ဒီနေ့မှာဘာတွေကြုံခဲ့ရသလဲအလုံးကြောင့်ပင်ပန်းခဲ့ရသလားတယောက်ရဲ့စကားကြောင့်စိတ်ထိခိုက်ခဲ့ရလားဒါမှမဟုတ်ဘာကြောင့်မှမသိပဲစိတ်လေးနေခဲ့မိလားဘာပဲဖြစ်ဒီနေ့ကိုဖြတ်ကျော်လာနိုင်ခဲ့တယ်အခုဒီနေရာကိုရောက်လာနိုင်ခဲ့တယ်ဒါကလည်းမလွယ်တဲ့အရာတစ်ခုပါပဲဒီညမှာဒီနေ့ရဲ့အလေးတွေကိုခဏလောက်ချထားလိုက်ရအောင်အခုတော့မျက်နှာပေါ်ကကြွက်သားလေးတွေတောင်အနားယူနေကြပြီခြေထောက်တွေလည်းစကားလာပြောနေသလိုပဲဒီနေ့တော့တော်တော်လေးလမ်းလျှောက်ခဲ့ရတာလို့ပြောနေကြသလိုအခုတော့အိပ်ယာပေါ်မှာအားရပါးရလဲချလိုက်ပြီကြောပြင်နဲ့မွေရာထိကပ်သွားတဲ့အချိန်ပေါ့ပါသွားလိုက်တာခြေထောက်တွေကလည်းအခုမှလွတ်လပ်နားရတော့တယ်တနေ့လုံးတည်ဆောင်လာခဲ့တဲ့အလေးတွေကိုတဖြည်းဖြည်းချထားနေသလိုဒါပေမဲ့ပြောရင်းနဲ့အတွေးတွေကခေါင်းထဲရောက်လာပြန်တယ်မနှက်ဖြန်လှုပ်เสียတွေမပြီးသေးတဲ့အလုပ်တွေမဖြေရသေးတဲ့မေးခွန်းတွေအဲ့ဒါတွေလည်းမနှက်ဖြန်မှာရှိနေအောင်မှာပါပျောက်သွားမှာမဟုတ်ပါဘူးမနှက်ဖြန်အတွက်စိတ်ပူနေတဲ့အရာတွေရှိရင်ခဏလောက်ထားလိုက်ရအောင်မနှက်ဖြန်မှဆက်လုပ်ကြရအောင်ဒီညမှာတော့
အနားယူဖို့အလှည့်ရောက်ပြီမနှက်ဖြင်ရဲ့သင်ကကျန်နာတွေဆက်လုပ်သွားလိမ့်မယ်ဒီညရဲ့သင်ကတော့နားယုံပဲနားလိုက်ပါပခုံးတွေကိုလည်းခဏလောက်အားလျှော့လိုက်ရအောင်မျက်နှာပေါ်ကကြွက်သားလေးတွေကိုလည်းအနားပေးလိုက်ရအောင်မျက်ခွန်လေးတွေကိုလည်းတဖြည်းဖြည်းမိတ်လိုက်ရင်အခုဘသူကိုမှပြုံးပြနေစရာမလိုဘူးဘသူကိုမှလည်းတန်မာနေကြောင်းပြစရာမလိုဘူးဘသူမျှော်လင့်ချက်ကိုမှအခုချိန်မှာဖြည့်ဆည်းပေးနေစရာမလိုဘူးအခုချိန်ကသင်ရဲ့အချိန်ပါတိတ်ဆိတ်နေတဲ့ညတညဒီညကဘာကြီးကဆက်လည်နေအောင်မယ်သင်ခဏနားနေလို့ဘာမှဖြစ်မသွားပါဘူးသင်ခဏရက်နေလို့ဘာမှနောက်ကျမသွားဘူးအခုချိန်မှာနားဖို့ပဲလိုတယ်ဒီနေ့ကဒီနေ့ပါပဲပြီးသွားပါပြီဖြတ်ကျော်လာနိုင်ခဲ့ပြီဝမ်းနည်းခဲ့ရရင်လည်းဒီနေ့မှာပဲထားခဲ့လိုက်ပါစိတ်ပူခဲ့ရရင်လည်းဒီနေ့မှာပဲထားခဲ့လိုက်ပါအမားတွေရှိခဲ့ရင်လည်းဒီနေ့မှာပဲထားခဲ့လိုက်ပါအောင်မြင်မှုတွေရှိခဲ့ရင်လည်းဒီနေ့မှာထားခဲ့လိုက်ပါမနှက်ဖြင်မှာအသစ်ပြန်စတင်လို့ရသေးတယ်ထပ်မံသင်ယူလို့ရသေးတယ်ထပ်ပြီးစူးစမ်းလို့ရသေးတယ်အခုတော့မနှက်ဖြင်ကိုစောင့်မနေပါနဲ့အောင်ဒီညကိုပဲအေးအေးဆေးဆေးဖြတ်တန်းလိုက်ရအောင်ညရဲ့တိတ်ဆိတ်မှုထဲမှာအေးအေးချမ်းချမ်းအနားယူလိုက်ပါသင်စိတ်ကလေးပေါ့ပါစေသင်နှလုံးသားလေးငြိမ်းချမ်းပါစေသင်အိမ်မက်တွေနူးညံ့လှပပါစေအခုတော့မျက်လုံးလေးမှိတ်ပြီးအေးအေးချမ်းချမ်းအနားယူလိုက်ပါအိမ်မက်လှလှမှတ်ပါစေစိတ်အိမ်လေးမှကောင်းသောညပါ